ကျမတို့ယုံကြည်သူတွေကနော်ကျမတို့ကလောကကြီးမှာအသက်ရှင်တဲ့အခါမှာနော်အစာနှမျိုးစားရတယ်နော်ကျမတို့ခန္ဓာကိုယ်အတွက်အစာစားရတယ်လို့ကျမတို့ဝိညာဉ်အစာဆိုတာလည်းကျမတို့စားရတာဖြစ်တယ်နော်ကျမတို့ကခန္ဓာကိုယ်အတွက်ကိုယ်ကာယအစာပဲစားပြီးတော့ဝိညာဉ်အစာကိုမစားဘူးဆိုတဲ့အခါမှာကျမတို့ဝိညာဉ်ရေးရမှာတဖြည်းဖြည်းနဲ့ကျဆင်းလာမှာဖြစ်တယ်ကျမတို့ကဲ့တင်ချင်းရပြီးပြီနော်ယုံကြည်သူဖြစ်ပြီးဆိုတဲ့အခါမှာလည်းကျမတို့ကနော်ဝိညာဉ်အစာကိုကျမတို့ကမစားဘူးဆိုရင်ကျမတို့ကတဖြည်းဖြည်းပိန်ချုံလာမှာဖြစ်တယ်ကျမတို့ဝိညာဉ်ရေးရမှာကျဆင်းလာတဲ့အခါမှာဘာဖြစ်လဲဆိုရင်ကျမတို့မျက်ရည်လွယ်လာတယ်စိုးရိမ်ခြင်းတွေဖြစ်လာတယ်ကြောက်စိတ်တွေခဏခဏဖြစ်လာတယ်အဲ့ဒါဘာဖြစ်လို့လဲကျမတို့ဝိညာဉ်ရေးရမှာဝိညာဉ်အစာကိုမစားတဲ့အတွက်ကြောင့်မလို့ဝိညာဉ်ရေးရမှာကျမတို့ခန္ဓာကိုယ်ခုခံအားအရန်ကျဆင်းလာတာဖြစ်တယ်နေတိုင်းထမင်းမစားအစာမစားဘဲနဲ့အကြိုင်းနေတဲ့ခါမှာကျမတို့ခန္ဓာကိုယ်ပိန်ချုံလာတဲ့ခါမှာယောဂတွေကဝင်လွယ်တယ်ကျမတို့ခန္ဓာကိုယ်ခုခံအားမကောင်းတော့ဘူးအစာမကောင်းမစားတာအာဟာရမရှိတော့ဘူးလေထိုနည်း၎င်းပဲကျမတို့ယုံကြည်သူကကျမတို့အသက်တာမှာဝိညာဉ်အစာမစားဘူးဆိုရင်ကျမတို့ခုခံအားနည်းလာတယ်နော်ကျမတို့ဝိညာဉ်ကြီးကကျဆင်းလာတယ်စာတန်းကျမတို့အလွယ်တကူတိုက်ခိုက်လာတယ် depression တွေဝင်လာတယ် anxiety တွေဖြစ်လာတယ်နော်ကြောက်စိတ်တွေဖြစ်လာတယ်စိုးရိမ်စိတ်တွေဖြစ်လာတယ်အားကြောင့်မလို့ကျမတို့ယုံကြည်သူခရိယန်များအနေနဲ့ဝိညာဉ်အစာစားဖို့လိုတယ်ဆိုတော့ဝိညာဉ်အစာဆိုတာဘာလဲဝိညာဉ်အစာဆိုတာကတမန်ကျမ်းစာဖြစ်ပါတယ်နော်ဘုရားသခင်ကဒီတမန်ကျမ်းစာကိုလူတိုင်းရဲ့လက်ထဲမှာဒီတမန်ကျမ်းစာကိုကျမတို့လွတ်လပ်စွာနဲ့ကျမတို့စားသုံးခွင့်ပေးထားတာဖြစ်တယ်ဆိုတော့ဒီတမန်ကျမ်းစာဟာကျမ်းစာအုပ်ခုခေတ်မှာမရှိတော့မှဖုန်းထဲမှာ app တွေအများကြီးရှိတယ်မြန်မာ Bible နော်ကျမ်းစာအုပ် Bible Holy Bible ဆိုပြီးတော့ဘာသာစကားနဲ့ဖတ်မလဲကျမတို့ဘာသာပေါင်းမြောက်များစွာနဲ့ဖုန်းထဲမှာလည်း app ရှိတယ်နော်အကယ်၍ဖုန်းထဲမှာ app မရှိဘူးဆိုရင်လည်းတမန်ကျမ်းစာနဲ့လည်းကျမတို့ဒီလိုစာအုပ်နဲ့ဖတ်လို့ရတယ်လို့ဖုန်းထဲမှာလည်းဖတ်လို့ရတာဖြစ်တယ်ဆိုတော့ကျမတို့ယုံကြည်သူတွေကတတ်ကြမှာကျမတို့ဒီဝိညာဉ်အစာဖြစ်တဲ့တမန်ကျမ်းစာဖတ်မှာကျမတို့ဘဝမှာเนาะကျမတို့ကဝိညာဉ်ရေးရမှာကျမ်းမာလာမယ်ဝိညာဉ်ရေးရဝဖြိုးလာမယ်ဝိညာဉ်ရေးရရဲ့ကိုခံအားကောင်းလာတဲ့အခါမှာကျမတို့ကစာရမဏရဲ့စုံစမ်းခြင်းတွေးဆောင်ခြင်းတိုက်ခိုက်ခြင်းတွေကိုကျမတို့ကအလွယ်တကူကျော်လွှားနိုင်မှာဖြစ်တယ်တခါကျရင်ကျမတို့ကဟာငါတို့နှုတ်ကပတ်တော်နေတိုင်းနားထောင်တာပဲเนาะအပတ်တိုင်းဖျားချောင်းသွားတယ်အပတ်တိုင်းနှုတ်ကပတ်တော်နားထောင်တယ်အဲ့ဒါပဲမလုံလောက်ဘူးကျမတို့ကိုယ်တိုင်ဒီတမန်ကျမ်းစာကိုဖတ်ဖို့လိုတယ်တမန်ကျမ်းစာကိုဖွင့်ဖတ်ဖို့လိုတယ်နော်တနေ့ကိုနည်းနည်းပဲဖြစ်ပါစေအများကြီးပဲဖြစ်ပါစေကျမတို့တမန်ကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ကကျမတို့တိုက်ရိုက်စကားပြောတာဖြစ်တယ်ဆိုတော့ယုံကြည်သူတိုင်းကိုဘုရားကစကားပြောခြင်းတယ် personally